ဖူလောအောင်နေချာကိုအေကတတန်းကျော်တိုးချက်ဆိုင်ပြိုးမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စာသုံးစီဖူလုံရေးရတဲ့နေချာတိနှံဆိုင်ပြိုးတာကိုနှစ်ရက်လိုက်တိုးချဲဆိုင်ပြိုးသွားဖို့ရှိတယ်လို့ဆိုင်ပြိုးရေးမွေးမြူရေးနှင့်ဆယ်မြောင်းဝင်ကြီးဌာနမှသိရပါတယ်နေချာတိနှံဆိုင်ပြိုးတာကို 2024-2025 ခုနှစ်မှာမိုးနယ်ဆောင်ဆိုင်ဧကတည်တရမ309တန်းရာထားဆောင်ရွက်လျက်ရှိပြီး 2029-2028 ခုနှစ်တွင်မိုးနယ်ဆောင်စုစုပေါင်းဆိုင်ဧက309တန်းဆိုင်ပြိုးရန်ရာထားဆောင်ရွက်သွားဖို့ရှိတယ်လို့ဆိုပါတယ်ပြည်တွင်းစားသုံးစီဖူလုံရေးမျှော်မှန်းချက်အောင်မြင်စေဖို့နေချာတိနှံကိုတိညာဆိုင်ချင်းထက်တိထက်တိနှံအဖြစ်တိတိယောက်ယောက်စိုက်ပျိုးလုပ်ကိုင်းနိုင်ဖို့တိုင်းနယ်ပြည်နယ်အလိုက်စိုက်ရေးကရာထားသတ်မှတ်ဆောင်ရွက်သွားမှာဖြစ်ပြီးနှစ်အလိုက်တိုးချဲ့စိုက်ပျိုးသွားမှာဖြစ်ပါရယ်မြန်မာနိုင်ငံမှာပြည်တွင်းစားသုံးစီလုံလောက်မှုမရှိတဲ့အတွက်နှစ်စဉ်ပြည်ပမှာစားအုပ်စီတန်းချိန်တင်းချီတင်သွင်းနေရတဲ့အတွက်ပြည်တွင်းစားသုံးစီလုံလောက်ရေးအတွက်စီထွက်တည်နှံတွေပုံမိုဆိုက်ပြိုးနိုင်ဖို့စီစဉ်ဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်ရှင်